ဓမ္မသဘင်ပစကဲမှာ30ဘုံအရာ10မြင့်တာအနန္တဆက်ချဝလာ၌ရှိကြကုန်သောအနန္တတတ္တဝါတွေဘေးခသိကင်းငြိမ်းကြစေဖို့ဆင်းရဲခသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဓာတ်တွေပို့လို့ကြအောင်မေတ္တာပို့စာပိုက်ကလေးတွေပေါ်ရင်ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီအလုံးညီညီညွတ်ညွတ်ဆိုလိုက်ကြဒီတဲ့အခါမှာသုံးခေါက်စီတညီတညွတ်ထိမေတ္တာပို့ကြရအောင်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသောရှင်ပြုံးကြပါစေမေတ္တာယံသူဒေါသမုအပူကင်းပါစေမေတ္တာရေစံကိုယ်စီဖြံအေးချမ်းကြပါစေခန္တီယံဒေါသမတွန်းလှန်နိုင်ပါစေခန္တီနှလုံးအစဉ်သောရွှင်ပြုံးကြပါစေဓမေတ္တာစွမ်းကဘာလွှမ်းငြိမ်းချမ်းကြပါစေ ခ
Metta nita karaloke tamabadu dukkhan karo Metta tidalaranti hi dukkhanda buddhita pasa Loke tattawa alili khomi pola lokata kabadwenai Metta nita karo metta elu pwepyu pa wengwela minyite Mama tatawa tatwe imya sebo ataye shunga kaumonswa Dukhan kara dule wanda Male shun pyung nalong seiwan lang la yakhu chanda go pyulaya Badu yang lekin we bile maka iya bo shumya ataye dhompa base tadi Metta tidalaranti hi metta pwelaya aeda samti ayang waro phyen Metta tidalaranti hi metta pwelaya aeda samti ayang waro thi Phuthita bông bông luan thau muan mala thi twe akaung tha Pasakapa khipwe pyi nai tine mya swa tattawa do thi Dukhan dukko say eka piya kwa yue Wanda dakwa chanda jabase kaundati Tata thoya khunase koko ni Dhamon lazan taset tiye Nilegen tanayi 15 မိနစ်ချိန်ကစတယ်လို့တရင်ပြည်နယ်တန်တော်ကြီးမြို့ဘေးရနောင်တက်နယ်ရဲ့တပ်ပေါင်းတက်နယ်စုပေါင်းခမ်းမဆောင်မှာတက်နယ်မှုဘုံမကျော်စွတ်တဲ့ကောင်းဆောင်တဲ့တပည့်တရားဓမ္မတွေအလုံးပေါင်းစုလို့ကောင်းမှုတခုပြည့်စေဖို့အစဉ်ကျင့်ပါတော့သီရကုနိလေကေဓမ္မသဘင်ကိုယခုခါမေတ္တာအသီသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အကဲရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့နှင့်တကွ30 ပုံအရ10 မျက်နှာအနန္တစัจ java လာမှာရှိကြသောအနန္တသတ္တဝါတွေဒီအခါသိကင်းငြိမ်းကြပါစေဆေယအခါသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီဆိုတဲ့အချိန်ဟာတနာရီခွဲပြီလို့2 မိနစ်လောက်အလွန်မှာဘုန်းကြီးတို့နာရီရောက်တော့ပြီနော်ရှေ့ပိုင်း preparationလုပ်တဲ့ဥစ္စာဟာ15 မိနစ်လောက်အချိန်ကုန်တယ်သီလခံယူခြင်းနဲ့မေတ္တာပို့ခြင်းက15 မိနစ်လောက်အချိန်ကုန်တယ်တရားစဟောမယ်ဆိုတော့တနာရီခွဲကျော်သွားပြီ2 နာရီတိတိမာသာသိရမယ်ဆိုလို့ရှိရင်ဟောပြောချိန်ဟာဘုန်းကြီးတို့မိနစ်30မရှိတော့အဲ့ဒါအလုံးကိုဘုန်းကြီးတို့ကပြောခြင်းတယ်နော်Time should not be limited, it should be flexible. Limited time loda niyaraga mako. Tu flexible bol. Byaung nai shwe nai di lo phit. Ane le daga ji so thit nai. Byaung nai shwe nai to nai chet nai ya ya la. Ya yinတော့ညနေ6 နာရီမှသိဖို့ပြောတာအသက်80ဘုန်းကြီးကလည်းအဲ့ဒီလောက်မထိုင်နိုင်ဘူးအဲ့ဒါ international lecture တွေကတော့အကုန်လုံး45 မိနစ်ကြည့်ပဲအဲ့ဒါ international standard ပေါ့လေဘုန်းကြီးတို့45 မိနစ်လောက်စကားပြောမှာမြတ်စွာဘုရားဒါကခေါ်နေကြ international ခေါ်တယ်လို့ခေါ်ရင်သိတ္တဂေါရမသဗုဒ္ဓသူက Jesus Christ တဲ့
623နှစ်စောပြီးတော့မွေးတယ်ခရစ်တော်ထက်နှစ်600ကျော်စောမုဟမ္မဒ်ထက်1180စောဒါဘာကြောင့်ပြောသလဲလို့ဆိုတော့ကမ္ဘာမှာသိကြီးကျင်နေတဲ့ဘာသာကြီးတွေထဲမှာဘယ်ဘာသာအစွန်းဆုံးလဲဆိုတာလေးကိုဘုန်းကြီးတို့ပြိဿခမ်းမှန်းလို့ရအောင်ဟိန္ဒူဘာသာရေးပေါ်ပေါက်တဲ့နှစ်ဘယ်သူမှမပြောနိုင်ဘယ်သူတည်ထောင်သွားတယ်ဆိုတော့ founder ကိုလည်းဘယ်သူမှမပြောနိုင်ဟိန္ဒူဘာသာရဲ့ founder နဲ့ date of birth ကိုနော်ဘုန်းကြီးတို့ trace လုပ်လို့မရဘူးတွေးပြီးတော့သူကစိတ်ကူးပြီးတော့ဖြည်းဖြည်းချင်းတိုးတက်လာ dreaming and thinking ပေါ့တွေးဥပမာအိန္ဒုဆိုတဲ့မြစ်ကလေးတစ်ခုရှိတယ်ပြောဗာမြစ်လဲဘယ်နာမှာရှိဘယ်နာဗုဒ္ဓမနဲ့ဟဲ့လားကြိုက်ထူကြတယ်မလားတိဘက်ကနေစီးပြီးတော့ဝင်လာတယ်ဟိမဝန္တာတောင်တန်းကြီးတစ်ခုလုံးကိုတောင်ကြားတွေကနေကွေ့ကောက်ပြီးတော့ဖြတ်တယ်ဟိမဝန္တာကလွတ်ပြီးလဲဆိုရောရေအရှိန်အဟုန်ကဝေ3000လောက်မြင့်တဲ့ဟိမဝန္တာကနေ2000ကနေ1000နောက်ကျတော့တောင်တန်းကြီးတွေလွတ်လဲသွားတယ်အမြင့်ကနေအောက်ကိုဒလဟောစီးတော့ရေစီးကြောင်း5ခုခွဲထွက်သွားတယ်ဆိုလိုတာကမြင့်5စင်းဖြစ်သွားတယ်မြင့်5စင်းနာမည်တွေဘုန်းကြီးအကုန်လုံးမမှတ်မိဘူးရာဘိဆိုတဲ့မြင့်အဲ့ဒီမှာရှိတယ်စရဆွတိဗမာတို့ဖတ်ရင်သူရတတိဖတ်မယ်အဲ့ဒီမြင့်အဲ့ဒီမှာရှိတယ်အိန္ဒုမြင့်ရှိတယ်ဒီနာမည်နှစ်ခုမမှတ်မိဘူးမြင့်5စင်းကွဲသွားတယ်ဘာဖြစ်သွားလဲလို့ဆိုတော့မြေဝကျွန်းပေါ်မြေဝမှာဘာပေါ်လဲစိန်ဆိုးပြီးတော့အသီးနှံအကုန်ရကုန်းမီယာသိပ်လှလိုက်တဲ့ဒီမြေကြီးဘသူဖန်ဆင်းပါလိမ့်မလဲလို့ဒီမြေဝကျွန်းပေါ်မှာနေတဲ့လူတွေတွေးပြီးတော့ဖန်ဆင်းရှင်ကိုဖော်ထုတ်ကြတာအာရိယန်ဆိုတဲ့လူတွေကောကိရှတောင်တန်းကဆင်းလာပြီးတော့တွေးပြီးတော့ဖော်ထုတ်တာဖန်ဆင်းရှင်ဗျမာတဲ့တယောက်ရသွားတယ်တော်ကြတော့ရေကြီးပြီးတော့မုန်တိုင်းတိုက်လို့ပျက်စီးကုန်ပြန် Who is a destroyer ဖြစ်စည်းသူဘယ်လူများလဲဆိုတွေးကြပြန်အဖြစ်သမားရှာကြတယ် Destroyer is a Shiva ဟောတွေ့ပြန်ပြီတယောက်အဲ့ဒါလည်းဘယ်သူမှမြင်တာကြားတာမဟုတ်ဘူးစိတ်ကူးထဲမှာမလုပ်တာလဲဖော်ထုတ် Thinking and dreaming no Shiva is a destroyerနောက်ကြတော့ဒီလောက်ကြာကြောင်းတဲ့ဒီကဘာနေတဲ့သန်းနဲ့ချီကြာပြီဘယ်သူများထိမ့်သိမ့်ထားပါလိမ့်မလဲထိမ့်သိမ့်ဆောင်ရှောက်သူမိတ်တိန်နာကိုသူတို့ရှာတယ်အဲ့တော့တွေးကြပြန်ပြီမြင်ကားစဲကြားမှာတွေးတဲ့လူတွေအထူးသဖြင့်အိန္ဒုမြေဝမ်းကတွေးတဲ့လူတွေအာရိယနေတွေးတယ်အဲ့တော့မိတ်တိန်နာ is a Vishnu တဲ့မိတ်တိန်နာကဘာဖြစ်လာ Vishnu ဖြစ်သွားဗမာလိုဖတ်ဘိသနိုးပေါ့ဘယ်နှယောက်ရဖန်ဆင်းတာဗျမဖြစ်စည်းတာရှိဝစောင့်ရှောက်တာအဲ့ဒါအိန္ဒုမြစ်ကလူတွေတွေးပြီးတော့ဖော်ထုတ်လို့အိန္ဒုဘာသာလို့ခေါ်ဟာလေးထည့်ဖတ်လိုက်တော့
Hinduဖြစ်သွားတာဒါပဲဘယ်တော့မှမသိဘယ်သူစသွားမှမသိဘူးဖြစ်လာတာတော့အဲ့ဒီတည်းအဲ့ဒါကြောင့် religion ဆိုတာ just imaginary religion ဆိုတာတွေးပြီးတော့ဖော်ထုတ်တာသူက realistic မဖြစ်ဘူးလူတွေနဲ့ထိထိတွေ့တွေ့လူရဲ့ကိုယ်နှုတ်စိတ်ပေါ်မှာမရှိဘူး just ဘာဖြစ်တာ dream and think တွေးစိတ်ကူးရင်းနဲ့သူတို့ပေါ်လာကြတာအိန္ဒုဘာသာဘယ်တော့မှမသိဘူးနော်အဲ့ဒီနောက်မှာဘာပေါ်လဲသိတ္တထအဲ့ဒီနောက်ဘသူလာလဲဂျေဇတ်အဲ့ဒီနောက်ဘသူလာလဲမုဟမ္မဒ်ဂျေဇတ်တို့ကလည်းဂျေဇတ်တို့နဲ့မုဟမ္မဒ်တို့ကလည်းပဲဘာပြောလဲဆိုတော့ believe ပဲပြောတာပဲ in God ကိုဘာလို့ရမလဲယုံကြည်ရမယ်အမေရိကန်ဒေါ်လာစက္ကူမှာကြည့်လိုက်လေတွေ့တယ်မဟုတ်လား we trust in God အမေရိကန်ဒေါ်လာမှာရိုက်ထားကျွန်တော်တို့တွေဒီကိုယုံကြည်ကြတယ်စရိုက်တဲ့ကဒီဇိုင်းဟာမပြောင်းဘူးခုထိနှစ်ပေါင်းကိုဟလာ300 400ချော်သွားပြီဒေါ်လာမှာနော်ဒီတိုင်းရိုက်ထားတယ်မပြောင်းဘူးဘုန်းကြီးတို့ဗမာနိုင်ငံကငွေစက်ကူဘယ်နှခါပြောင်းမှန်းတောင်မသိနော်ဘူးလည်းပြောင်းမလို့အတန်ထွက်လာပြန်အဲ့တော့အချိန်နေကတော့ပါချချက်တွေရှိတယ်ပေါ့လေထားတော့we trust in God ကျွန်တော်တို့ဒီကိုယုံကြည်ပါ၏လို့ရေးထားတဲ့အမေရိကန်ဒေါ်လာကိုတကမ္ဘာလုံးကဘာပြောလဲဘယ်တိုင်းပြည်က complain လုပ်တယ်ဘယ်သူမှ complain မလုပ်ဘူးမျက်စိမိအလူအရဲ့သူလဲဒေါ်လာငါလဲဒေါ်လာနော်ဒေါ်လာမရှိရင်အသက်ရှင်လို့မရသလောက်အကုန်လုံးဒီလိုတွေဖြစ်ကုန်တယ်မဟုတ်လားဘာသာရေးရှုထောင့်ကကြည့်ရင်တော့ကိုယုံကြည်ပါ၏လို့ပြောတယ်ကိုမယုံတဲ့လူတွေလည်းဒေါ်လာတော့ယုံတာပဲဒေါ်လာသရဏံကိစ္စမိဖြစ်တယ်ဒီနေ့ခေတ်ကနော်ဟောပြောစရာတွေကတော့အများကြီးပဲနော်ဘိုလ်ချုပ်ကြီးနော်9 ရက်ရှိရပြောရရင်သိကောင်းတယ်နော်သိကျင်စရာတွေလည်းအများကြီးပဲမဟုတ်လားဘုန်းကြီးတို့နှစ်ပေါင်း60 90လေးလာထားတာဒီအကုန်လုံးဖြန့်ချီခြင်းတာကိုယ်ရလေးချင်းအကြောင်းလေးကိုမိတ်ဆက်နည်းနည်းလေးပြောပြဘုန်းကြီးတို့ဗမာနိုင်ငံကငွေစက်ကူဘာနဲ့ရိုက်ရင်ဘာတစိမ့်နဲ့ရိုက်မလဲအမျိုး complain တွေတက်ကျွန်တော်တို့ကိုယုံပါ၏ဆိုပြီးတော့ထွက်လာတဲ့ဒေါ်လာအစိမ်းကိုဘယ်သူမှဘာအပြစ်မှမပြောအကုန်လုံးအလူအရဲ့ဘုရားသခင်ကိုချစ်လွန်းလို့သိထားကြနော်အဲရှိပါစေခေါင်းနဲ့လာတဲ့ဘာသာတရားတွေမှာမှတ်တာ1 believe အဓိပ္ပာယ်ကယုံကြည်ပါ၏နော်နှစ်ကဘာလို့မလဲ worship ကိုယ်ွယ်ပါ၏နောက်နံပါတ်3ဘာလို့လဲ prayer ဘာလို့ကြလဲဆုတောင်းပါ၏ဒီ3ခု religion မှာသိအဓိကကြသိတ္တဂေါရမဗုဒ္ဓကဘာပြောလဲဆိုတော့ဓမ္မလို့ပြောတယ်ဘာပြောလဲဓမ္မကိုပြောတယ်ဓမ္မဆိုတာဘာလဲလို့မေးရင်ရိုးရိုးလေးဘာသာပြန်မယ် teaching သင်ကြားပို့ချဓမ္မဆိုတာဘာလို့ပေးလဲသင်ပေးဘယ်လိုသင်တယ်လဲ not to do any evil သင်ပေးမကောင်းမှုမှန်သမျှမပြုကြနဲ့
thင်ပေးတယ်လေအဲ့ဒါဘီလိလုံးလို့မရဘူးတတ်တာကောင်းသလားခိုးတာကောင်းသလားနော်ဘုရားတော်ပြိဿဒါအကုန်လုံးသိတယ်လူရထားကောင်းသလားညှင်းဆဲနှိမ့်ဆက်ဖြစ်စည်းတာကောင်းသလားနော်ဆိုရင်လူသားတွေအကုန်လုံးသိသားပဲဗုဒ္ဓကသင်ပေးတယ်မကောင်းမှုမပြုကြနဲ့အဲ့ဒီသင်ကြားပို့ချချက်ကိုအလုံးမလုပ်ရမလဲဘုမာစလုံးနီနီနဲ့နာယံမှာရေးထားတယ်လေးလာကြတဲ့ study နော်ဘုရားတွေ့လိုက်တော့ကြိုက်သွားတယ်နာယံမှာစလုံးနီနီလေးသုံးလုံး you must study how to follow in practice ဘယ်လိုလိုက်နာကျင့်သုံးရမလဲဆိုတာကိုရှင်းဥစွာလေ့လာတယ်ဆိုတာသင်တာပဲမဟုတ်လား study and learning နော်အတူတူလေ့လာပြီးတဲ့အခါကျတော့ဘာလုပ်မလဲဆိုတော့ဟိုမှာလေ့ကျင့်မယ် training နော်မကောင်းမှုမပြုနဲ့ဆိုမကောင်းမှုဆိုတာဘာတွေလဲဘယ်လိုရှောင်ရမလဲရှင်းဥစွာဘာလုပ်ရမလဲလေ့လာပြီးရင်အဲ့ဒါဥစ္စာကိုဘာလုပ်ရမလဲလေ့ကျင့်ပြီးရင်မကောင်းမှုမှသိတာနဲ့တပြိုင်တည်းထဲမလုံနဲ့တော့ believe နဲ့မကွာဘူးလားသိကွာဝါရှင်းနဲ့လည်းကွာတယ်ပရိယာနဲ့လည်းကွာတယ်ကောက်ကဲယောဂကြီးဖြစ်ဒီမှာမြတ်စွာဘုရားရုပ်ထုတော်ကြီးရှိတယ်နော်မာမြတ်မုနိရုပ်ထုတော်ကြီးကြွလာတယ်ခမ္မဆောင်ကြီးထဲမှာကောင်းကိုက်တဲ့ဘုံမူကြီးတယောက်ကဘုရားရှိလာဥသုံးငိမ်ချဘုရားတပည့်ကောင်းကိုက်ပြောပါလို့ဤမြတ်စွာဘုရားကိုယုံကြည်ပါတယ်ယုံကြည်လို့ဆုတောင်းပါတယ်ပြောက်လာအဲ့ဒါသိရင်မနေဘူးနော် believe နဲ့ prayer နော်ဟုတ်တယ်မလားဘာလို့မလဲအဲ့ဒါဆိုလို့ရှိရင်ခေါင်းကိုက်နေတဲ့ဒီတတ်မလို့သားအရာရှိတယောက်ဟာဘုရားရှိထိုင်ရှိခိုးပြီးတော့ဆုတောင်းပြီးတော့ believe နဲ့ worship နဲ့ prayer လုပ်နေမယ်အစားဘာလို့မလဲပါရစီတမောကောင်းတော့လဲရုံပဲပေါ့ဒါပဲပေါ့လားယောဂဖြစ်ရင်ဆေးတောက်ဒါပေမဲ့ဆေးညွှန်းတော့ဖတ်အောင်ဟေးတပည့်တွေဆေးမတောက်မိဘာလို့ရမလဲဒါတော့အရေးကြီးတယ်ကောင်းခဲ့တဲ့အခြေအနေကဘလောက်ပြင်းတယ်လဲဆေးဘယ်နှလုံးတောက်ရမလဲအညွှန်းလေးတော့တတ်ဖို့မလိုဘူးလားအေးကာကနည်းနည်းလေးကြိုက်တာဆေး10လုံးတော့သတ်ပလိုက်ရင်သိမယ်အဲ့ဒီကောင်ဘာလို့လဲ instruction လို့တယ်အညွှန်းဖတ်ဖို့လို့တယ်အဲ့ဒီအညွှန်းဘယ်သူရေးပေးလဲရှားဝန်ရေးပေးတယ် prescription မလို့ဘူးလား Buddha နော် look like a great physician ဗုဒ္ဓဟာသမားတော်ကြီးနဲ့တူတယ်သူဟောတဲ့ဓမ္မဆိုတဲ့ပိဋကသုံးပုံဟာဆေးညွှန်းချမ်းကြီးတွေနဲ့တူတယ်ဗုဒ္ဓဘာနဲ့တူလဲရှိသမားကြီးနဲ့တူတယ်ဟောတာတဲ့ပိဋကသုံးပုံစာအုပ်ကြီးတွေဘာနဲ့တူလဲဆေးညွှန်းချမ်းတွေနဲ့တူတယ်ဖတ်ပြီးရင်အညွှန်းမှာပါလာတဲ့အတိုင်းဘာလုပ်ရမလဲဆေးတော့ဆေးရဘာဆေးတွေလဲဆိုသီလဆိုတာဆေးတစ်ခွက်ဘာလဲသီလရဲ့အဓိပ္ပာယ်ကတစ်လုံးတည်းပဲနှလုံးလောက်ပြောမယ် not to do any evil ဆိုတာသီလမကောင်းမှုမှန်သမျှမပြုနဲ့နောက်တစ်လုံး not to speak any evil ဘာလဲ not to speak မကောင်းသောစကားမပြောတော်ပြီအဲ့ဒီအညွှန်းနန္ဒဖတ်ပြီးတော့အဲ့ဒီဆေးကိုဒဏ္ဍသော
you will be very good person. Magamu le mabiu, magane zakale mabiu suro, babila. Kaun lo tu teyau pimala bula. To be good person, look on teyau people. You must study the Dhamma. You must train in the Dhamma. You must follow the Dhamma. Hold on. Ma thong long yi tha le, buthu yi tha ma ma thi. Da Myatsa Bhaya hau ra bu de Dedana Torah le, da ri be phyo ra, no? Religion jaro study and learning, training and follow, we trust in God. God ko balawam yong. Yong bi balawam le worship lo. Bi balawam prayer lo. What is the difference between Buddhism and religion? So, dilo chana rego alunale bolure. Buddha Dhamma ne religion ne eri lule chana dware surago alun digane disejan. Era Dhamma ma sin 30 ရှိတယ် Buddha ကတို့တစ်ဆင့်ပဲပြောထားတယ် သီလ သီလကိုကြိုချုံလိုက်ရင်နှလုံးထဲပဲနော် မကောင်းမှုကိုမပြုနဲ့မကောင်းသောစကားကိုမပြောနဲ့ဒါပဲအဲ့ဒါ primary stage in Buddha's teaching မူလတန်းအဆင့်ပဲရှိသေးတယ် middle stage in Buddha's teaching Buddha ရဲ့ဆုံးမရဲ့အလယ်အလတ်ကျင့်စဉ်ကဘာလဲ ဆိုတော့သမာဓိအလယ်လာကျင့်စဉ်ကဘာလဲဟိသမာဓိဆိုတာဘာလဲဆိုတာကိုအလုံးလေးလာပြီးရင်လေ့ကျင့်မင်းအဲ့ဒါကိုကျင့်သုံးကြည့်ရသမာဓိဆိုတာဘာလဲလို့ပြောရင် a system နေစနစ်တစ်ခုပဲ how to control the mental activity စိတ်ရဲ့လှုပ်ရှားမှုမှန်သမျှကိုထိန်းတဲ့ကျင့်စဉ်ကိုဘာခေါ်လဲသမာဓိ very easy to understand နော်နားလည်ဖို့လွယ်တရားစခန်းပြောသလိုတို့မပြောဘူးဟုတ်လား international lecture ပုံစံမျိုးနဲ့ပြောကြည့်တော့နားလည်ဖို့မလွယ်ဘူးလား နေတော့ငါတို့စိတ်တွေကမြောက်လို့ဖြစ်နေတယ်ကွာညင်းနိုင်လားအကုန်လုံးခမ်းမဆောင်ကြီးတဲ့ထိုင်နေတယ်အိမ်ပြန်တွေးနေမယ်ဆိုတော့လည်းလေရှိတာကွာတို့အလုတ်ကများရတာတွေးနေမယ်မင်းတို့တွေးလား not to think any evil ကွာငါပြောတာနားလဲလား not to think မတွေးနဲ့ any evil မကောင်းတာမတွေး the thought of selfishness တကူကောင်းဆန်တဲ့အတွေးတွေမတွေးနဲ့အဲ့ဒါသမာဓိနဲ့ထိန်းရဒီစိတ် the thought of sensual pleasure ကာမဂုဏ်ခံစားဖို့ယုံပါတဲ့အတွေးတွေမတွေး the thought of ill will စိတ်ကောက်ပြီးစိတ်ညစ်ပြီးတော့တောင်တွေးမြောက်တွေးမတွေး you must control your mental activity စိတ်ရဲ့အတွေးတွေကိုထိန်းပေးတဲ့ကျင့်စဉ်ဟာဘာလဲလဲသမာဓိပဲเนาะလေးလာပါလေးချက်မှာလိုက်နာဗုဒ္ဓเนาะအဲ့တော့စကားနှလုံးချုံလိုက်မယ်သီလဆိုတာဘာလဲဗုဒ္ဓဘာသာရဲ့မူလတန်းကျင့်စဉ်ဘာဆုံးမလဲနှလုံးထဲပဲ not to do any evil not to speak any evil အလယ်တန်းကျင့်စဉ်ကဘာလဲသ
Tamadi sura baleme telone be pyo lai me not to think any evil. Ma yue ne atweတွေကိုမတွေးကြနဲ့စိတ်ထိန်းတဲ့ကျင့်စဉ်ကိုဘာခေါ်လဲသမာဓိနော် highest state အမြင့်ဆုံး in Buddhism ဗုဒ္ဓသာသနာတော်မှာအမြင့်ဆုံးကျင့်စဉ်ကဘာလဲပညာဘာလဲပညာဆိုတာဘာလဲဘယ်လိုအလုံးလေ့လာကြလေ့ကျင့်ကြအဲ့ဒီပညာရဲ့အဆုံးအမကိုလိုက်နာကြပညာပါဠိစလုံးလေးဖတ်လိုက်စမ်းပါပါဇောက်ရဲ့ညာရဲ့နှလုံးရေးတယ်နော်ဒါ study လုပ်တာအဲ့လိုမလေးလာဘူးပညာဆိုပြီးတော့လျှောက်ပြောနေလူတိုင်းပြောတတ်တယ်ပါဇောက်ကတလုံးညာကတလုံးဘယ်သူမှမလေးလာဘူးပါဘာပြောလဲ in detail ဘာမှလို့ပြောသမ်းပါလဲအသေးစိတ်ပန်းဆောင်ကလေးကဘာအဓိပ္ပာယ်ရှိလဲအသေးစိတ်ကိုတက်ခိုင်းရေးသင်တန်းကြောင့်တိုင်လေးခိုင်လေးကိုအသေးစိတ်ညာကဘာဖြစ်လဲ understand နားလည်ရဒါစစ်ကြောင်းကိုဟုတ်လားစစ်တိုက်တဲ့နည်းကိုအသေးစိတ်နားလေတာဟာဘာကောလဲဒါပညာစစ်ကြောင်းမို့လို့ပြောတယ် တရားကြောင်းဆိုတရားနည်းနဲ့ပြောရမှာပေါ့ပညာမျိုးစုံတယ်အများကြီးရှိတယ်ဥပမာပြဓာတုဗေဒသင်္ကန်းကြောင်းသွားဓာတ်ခွဲကမ်းပညာဟောဒီမှာတပည့်ဒီပန်ခွက်တဲ့ပါရှိပညာပတတ်တော့ရေးပြောတော့မင်းတို့အတက်ခိုက်နေသင်နေတာကိုကွာဓာတုဗေဒသင်တာမှမဟုတ်ပဲရေမဟုတ်ဘူးဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဒီကောင်တွေသွားပြီစစ်တော့တိုက်တတ်တယ်ဓာတ်ခွဲပညာသင်ဖို့လိုတယ်အဲ့ဒါသင်ဖို့ရနော်နီးပညာတက်ကုသိုလ်သွားကြဒီလိုရှိတယ်သူ့နေရာနဲ့သူပဲဟိုက်ဒရိုဂျင်နှစ်ဆနဲ့အောက်ဆီဂျင်တစ်ဆဟာချင်းညီပေါင်းထားတာဘာဖြစ်အဲ့ဒီဓာတ်နှစ်ခုကိုခွဲထုတ်လိုက်ရင်ဘာပြောက်ရေးပြောက်ငါဘာနဲ့ဘာပေါင်းထားလဲသိအောင်လုပ်အဲ့ဒါပဲငါဘာနဲ့ဘာပေါင်းထားလဲဆိုတို့သုံးပြောမယ်ရုပ်ရဲ့နာမ်ရဲ့ဘာပေါင်းရုပ်တခြားထုတ်နာမ်တခြားထုတ်ရင်ငါမရှိတော့ရေတိုင်းပဲအဲ့ဒါမျိုးကိုဘာခေါ်တဲ့လဲပညာနော် science ကခွက်ထဲမှာဗာတနဲ့ဗာတပဲပြောလဲဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ပဲပြောတယ် super science ကပြောလိုက်တယ် super science ဆိုတာပြီးတော့ဒီမှာလှုပ်နဲ့ဒါဝါယောဒကံကြည့်အေးတယ်ကြာကံတာအေးပြောက်ပြီးတော့နှွေးလာတေဇောဒဒီမှာ liquid အရေးတွေအာပောဒဒီထဲမှာအဆိုင်ခဲတမရှိဘူးမထင်နဲ့ solidity and grossness ဆိုင်ခဲနဲ့မာကြောခြင်းဟာဒီထဲမှာမရှိဘူးမထင်နဲ့ရှိတယ်ဒီပရိဇာတဲ့တဏှာကြီးလောက်ထည့်ထားလိုက်လေပြန်ထုတ်လိုက်ရင်ရေတွေခဲမသွားဘူးလားဘာတွေ့ solid and grossness အတုံးလိုက်အခဲလိုက်မာကြောနေတာကိုမတွေ့ဘူးလားဓာတ်ပေါင်းกว่าဟဲ့ကောင်းတယ်ဘာပေါင်းတပ်ပေါင်းမဟုတ်ဘူးဓာတ်ပေါင်းဘယ်နှဓာတ်ပေါင်းလဲ
Pura era is all. You see me the ayiri apo. No? Slow nida wayo. Keviro madwara. Patawi benedabam. Era Buddha ga kwebya. They must say LOT kwenaila. Hydrogen and oxygen namyoba kwere. You must study lelava. You must train in lechema. You must follow in practice like na chindoma. Buddha ga edilo thembere. Pinya sura era. What Buddhism is. Buddhism sura balelo meye. A technique how to alleviate the standard of the mankind. Luraye bawa asengo mien pire chense myogo ba kole Dhamma domoye Buddhism kole. Belo mien le chia thila chen good person. Tamari chen right person. Penya go chena noble men beneseya good right noble lu kaung tu kaung tayaw phit pho ya thila chen phyaw ma man kan tho lu tayaw phit la pho ya tamari shya mon myat tho tu ro sin tayaw phit pho bada penya tai Thila tamari pinya thobu pangu pakomle Dhamma. Daidada Gautama was born 623 years before the Jesus. 1070 years before the Muhammad. At the age of 35. He attained the enlightenment, became the Buddha. He lived as a Buddha for 45 years. At the age of 80, he passed away. Within 45 years, what he taught, he taught only Dhamma. He taught only Dhamma. Dhamma is not the religion. Dhamma ha religion mahogu. Religion e ma babe bale believe, worship and prayer. Dhamma ma babale thila samadhi panya. Era ha religion e Dhamma ru ye chana chin be. No. Era go dobyan ye tebe ji de no. Taikhaye thena chaung jout de ne ja de tebe de na le se ja. Dhamma na le ro ba achu shi le. So da story le nakhu law do pyo chin. Ba Dhamma takhu ga Buddha ye history like them pupang pawen the story litaku. Dadiya story takuga the ojoma pshite story taku. Ara naku byabi do byabwe bidom. Nyabuddha ye dadana ro India biji ba bobo de sura alabire. Yada yoga bayenji azadata. Bayenji mapyakin ga bindali po hola. Abe ko thami lo singit de. Ebe pyo sama wen. Phit nede sura jabu de mola. Dhamma ko namale lo thami. Dhamma ko mathimi machami lo tu tapit. Ana met bi ro phit tat.
အဲ့ဒီနောက်တိုင်းလုံးတစ်ပြည်လုံးရဲ့သူ့ကိုထွေးလိုက်တဲ့တွေကတည်းမှာမျောပြီးတော့သူ့သတင်းဟာဘယ်မှာမှမကောင်းသူလည်းပဲစိတ်မချမ်းသာတပြည်လုံးရဲ့တွေကပဲလဲမျောနေတဲ့ဒီအာဇာတသတ္တုမင်းတရားတိုင်းပြည်ရဲ့ရှင်းမြတ်နိုးခြင်းပြန်ရအောင်ဘယ်သူလုပ်ပေးသလဲဆိုတော့ဆရာကြီးဇီဝကဒုစာတိုင်းဖိုက်ဘယ်သူလဲခေလို့ပြောရင်တော့ကျမ်းမာရေးဝန်ကြီးဒေါက်တာဇီဝကလို့ဖတ်မယ်ကွာခေလို့ဖတ်လိုက်ရင်ဟုတ်လားအဲ့ဒီကျမ်းမာရေးဝန်ကြီးဒေါက်တာဇီဝကမင်းကြီးစိတ်ဆင်းရဲနေရင်ဘုရားစီသွားပြောဘယ်သွားဘုရားရှိပို့မဲ့လူသူတယောက်ပဲရှိတယ်လက်တော်မှာအရေးပေါ်စည်းဝေးတွေခေါ်တဲ့ချိန်ခေါ်တယ်6ချိန်သောအစည်းအဝေးမှာဝန်ကြီးတွေအမတ်ကြီးတွေကသူ့ကိုဝိုင်းတိုက်တွန်းတာဒိဋ္ဌိဆရာကြီး6ယောက်စီသွားပြောမေဂလိကောသာလအစရှိသောဒိဋ္ဌိဆရာ6ယောက်ရာဇဂိုမှာရှိတယ်ဘုရားနဲ့အပြိုင်ပေါ်နေကြတဲ့ဂိုင်းဆရာအဲ့တော့တပည့်တွေစဉ်းစားကြည့်တာမိတ်ကောင်းဟာလောကမှာမရှားဘူးလားလွတ်တော်မှာစည်းဝေးဘယ်နှကြိမ်ခေါ်9ကြိမ်ခေါ်တယ်6ကြိမ်ရဲ့ဆုံးဖြတ်ချက်ကဘယင်ပဲသွားဒိဋ္ဌိ6ယောက်စီသွားဘယ်လိုလွတ်တော်လဲနော်ဒိဋ္ဌိဆရာ6ယောက်စီပို့ဘယင်ကလည်းသွားတယ်ဗျာလွတ်တော်ဆုံးဖြတ်ချက်ကိုလိုက်နာရမှာကိုမေဂလိကောသာလာစီသွားတယ်မေဂလိကောသာလာကြီးကဟောလိုက်တာမင်းကြီးစိတ်ပူမနေနဲ့လူသတ္ထဘာအပြစ်မှမရှိအဖေသတ္ထလည်းဘာအပြစ်မှမရှိဓာတ်တစ်ချောင်းနဲ့လူတယောက်ကိုထိုးလိုက်တယ်ဆိုပါစို့ဓာတ်ဆိုတာလည်းယုတ်ကလတစ်ခုပဲလူဆိုတာလည်းယုတ်ကလတစ်ခုပဲနားလည်လားပါတယ်လေဓာတ်နော် physical instrument လူဆိုတာလည်း physical being ယုတ်ကလတစ်ခုသည်ယုတ်ကလတစ်ခုတည်းကိုဝင်သွားတာdialectical materialism ဆိုတာအဲ့ဒီတည်းကပေါ်နေတာကာမတ်တို့ဟုတ်လားအင်ဂျယ်တို့လီနေတို့ခေတ်ကြမှာပေါ်တာမဟုတ်ယုတ်ကလတစ်ခုတည်းယုတ်ကလတစ်ခုကိုထိုးလိုက်တာဘာပြင်းမှမရှိမင်းကြီးမကျေနပ်ဘူးကံတို့ကုသိုလ်ကံတို့အကုသိုလ်ကံတို့ဟောမလားအောင်ပြီတယ်မဟုတ်သိရှိနေမှာဆိုလို့ချုံးပြောတာနော်ဒိဋ္ဌိပဲ2ယောက်6ယောက်တန်6ကြိမ်သွားတယ်ဘယ်ကဆုံးဖြတ်လွတ်တော်ဆုံးဖြတ်နေသွားရတာဒီအမတ်တွေကဘာအမတ်တွေနော်အေးကလျာဏမိတ်ဆိုတာသိရှားပြီကွာနော်သိရှားပြီမင်းကြီးစိတ်မအေးဘူးခြေကပ်ပုံတွေမှားနေလမ်းညွန်ချက်တွေမှားနေဆုံးဖြတ်ချက်တွေမှားနေအဲ့တော့လွတ်တော်မှာစဉ်းစားကြည့်လိုက်အမတ်တွေကို9ပုံပုံกว่าဘယ်နှပုံ6ပုံကဇကွဲတွေဖွဲတွေတပုံပဲအနှစ်သာရရှိတယ်လို့ပြောခြင်းတယ်ဒါတော့ငါပြောတာစားရဲမပေါ့ဘာဖြစ်လို့လဲဘုရားရှိပို့မဲ့လူကတယောက်သေးပဲရှိတယ်မို့လားတယောက်နဲ့6ယောက်မဲခွဲတိုင်းရှုံးနေတယ်လေတယောက်နဲ့6ယောက်မဲခွဲတိုင်းရှုံးနေတော့ဒေါက်တာဇီဝကဘာမှမပြောရတော့
အဲ့ဒါကြောင့်ငြိမ်ပြီးတော့နေရရှာတယ်ဘုရားရှိပို့မဲ့လူက1ယောက်ဒိဋ္ဌိကိုင်းဆရာတွေရှိပို့မဲ့လူက6ယောက်စိတ်ပြက်ငါဘယ်ပြောလို့မရတော့ဘူးဆိုစိတ်ညစ်အဲ့ဒါ9ကြိမ်မြောက်အစည်းအဝေးမှာဘုရင်ကြီးဇာတသကဟဲ့စီဝါကနေငါဘာမှမပြောဘူးပြောစမ်းဘယင်ကဒန်းရိုက်ပြောခွင့်ပေးတော့မှဇီဝကပြောရဲတယ်ဗျာကို6ဦးကသူ့ကိုအနိုင်ကျင့်ထားတယ်6ပုံသောအမတ်တွေကအနိုင်ကျင့်ထားအဲ့ဒီမှာဇီဝကထပြောတယ်ဘုရားရှိသွားသူနောက်ဆုံးမယ်အဲ့တော့မြတ်စွာဘုရားသရေသုံးတော်မူတာကဘယ်မှာလဲလို့ဆိုတော့သူ့ကျောင်းမှာဇီဝကကျောင်းတကာရာဇဂိုမှာသူ့ရဲ့သေတော်ကြီးကိုကျောင်းတိုက်တည်ပြီးတော့ဘုရားလှူထားတယ်သူကိုယ်တိုင်ကျောင်းတကာကျောင်းတကာကြီးပြောခွင့်မရဘူးလေဒိဋ္ဌိတပည့်အမနော်9ပုံပုံ6ပုံအကြီးအတိုင်းကျင့်တယ်အဲ့လိုဖြစ်အဲ့တော့မှမြတ်စွာဘုရားဇီဝကရဲ့ကျောင်းကိုညာဥယံသွားတာဇီဝကကိုယ်တိုင်လွန်ကြိုရေးစီမံပေးရတယ်အော်စရာသိကောင်းတယ်ဒီ story ကလုံခြုံရေးစီမံတော့ဘယ်လိုစီမံတယ်အောင်မေးမြို့လုံခြုံရေးတာဝန်ယူနေကြစင်တက်မြင့်တက်ယထာတခြေလင်တက်တီအကုန်လုံးအနားမလာနဲ့တဲဝင်မလာအမျိုးသမီးလှမ်းလာချောချောကလေးကြီးသူအကုန်စုလိုက်မြို့သမီးချောချောလှမ်းလာလေးတွေကိုတခါတည်းစစ်သူကြီးတွေရဲ့ယူနီဖောင်းတွေအကုန်ဆင်ပေးလိုက်ဘုရင်ကြီးကသိစိုးရိမ်နေတယ်မဟုတ်လားအဲ့ဒါဘုရင်ကြီးစီးတဲ့စဉ်အလေကထားမိမိချောလေးတွေစစ်ယူနီဖောင်းဝတ်ပြီးတော့ဓာပါတယ်ဒအိမ်မဲပါတယ်ဓာသွားမရှိဘူးအဲ့ဒါတွေကန်ခိုင်းပြီးတော့ဘုရင်ကြီးဘေးကနေဝိုင်းဘယ်ဘက်ကြည့်လိုက်လဲဘာလဲစစ်သူကြီးမဟုတ်ဘူးမိမိချောလေးတွေမဟုတ်လားညာဘက်ကြည့်လိုက်ရင်ဟောဘုရင်ကြီးစိတ်မအေးချမ်းဘူးလားအဲ့ဒါမင်းတို့ကြည့်လို့ကြစီကရဲ့စီမံချက်တွေငါသိသိပြောဖို့ချိန်မရဘူးနော်ဘုရင်စိတ်အေးချမ်းသာအောင်လုပ်ပေးတယ်ဇေဝကအကြောင်းတော်ညာဥယံရောက်တယ်မြတ်စွာဘုရားကိုရမေကဘုရင်ကြီးကိုနော်ဘာဟောလဲဆိုတော့တာမင်ညဖလသုတ်တံဟောတယ်တာမင်ညဖလသုတ်တံတစ်သုတ်လုံးအနှစ်ချုပ်ရင်ခုနကပြောခဲ့တဲ့3လုံးပဲဘာလဲ3လုံးကသမာဓိပညာသီလကိုကျင့်ရင်ကာယကံဝစီက2ပါးဖြူစင်တန်ရှင်းလို့ good person ဖြစ်မယ်သမာဓိကျင့်ရင်စိတ်ကိုထိန်းတဲ့အတွက်ကြောင့်မို့လို့စိတ်တန်ရှင်းပြီးတော့ right person ဖြစ်မယ်ပညာကျင့်ရင်နှလုံးသားပါဖြူစင်သွားပြီးတော့ဘာဖြစ်လဲ noble man ဖြစ်မယ်ဒါပဲသုတ်တန်ကြီးတစ်သုတ်လုံးအရှိကြီးဘုရားညာဥယံတယံလုံးဟောတာsummarize လုပ်လိုက်တော့ဒီ3လုံးပဲရဇာတသဘဝပြောင်းသွားတယ်ပူလောင်နေတဲ့စိတ်တွေလည်းအေးချမ်းသွားတယ်ဘာဖြစ်လဲပူလောင်တဲ့စိတ်တွေလည်းအေးချမ်းသွားတယ်တရားဆုံးတော့တပည့်တော်အသက်နဲ့ခန္ဓာအပ်ပြီးတော့မြတ်စွာဘုရားကိုရောတရားကိုရောသံဃာကိုရောကိုယ်ဝယ်ပါဤလို့ထပ်ပြီးတော့ရှောက်ဘုဒ္ဓဇေဘယနေထဲမှာဘုရားသာသနာကိုအသက်အကြီးညိုတဲ့မင်းဟာအဇာတသလူတွေရဲ့ဘဝကိုပြောင်းအောင်လုပ်ပေးတာဘယ်သူလဲဓမ္မနော်ဓမ္မ is a very powerful what technique or system how to change of the life of the mankind လူတွေရဲ့ဘဝကိုသေးသေးချာချာပြောင်းပေးတာလားဗာလဲဓမ္မစိတ်ညစ်နေတဲ့ဘယင်ဘာဖြစ်လဲစိတ်ချမ်းသာသွားတယ်နော်တရားလုံးတစ်ပြည်လုံးကကဲ့ရဲ့ခံရလို့တရေကဲ့ပဲ့လက်မျောနေတဲ့ဘယင်ကတရားလုံးတစ်ပြည်လုံးရဲ့မျက်နှိုးစရာဖြစ်မလာဘူးလား
မြန်တော့စရာဖြစ်ကြောင်းကိုဏီကုံပြောမယ်ဘာဖြစ်လို့တပည့်လောကမြန်တော့ရတယ်လဲရသော်ဘုရားပြိဋိဘံစံပြီးတော့ရှင်မကတ္တပခေါင်းဆောင်တဲ့သံဃာတော်ရှင်မြတ်ပါ900ရာဇကြိုကြွလာတယ်ဘုရားမရှိတော့ဘုရင်ကြီးဇရတကရှိကျိုးတယ်သံဃာ900ဘုရားမရှိတော့ဘူးတပည့်တော်မလုပ်ပေးရမလဲသံဃာတော်တို့လူသမျှတပည့်တော်အကုန်လုပ်ပေးမယ်ဆိုတာအဇရတတိုင်းကြီးဘယ်နှတိုင်းလဲဆိုတာမှတ်တာ16တိုင်းရှိတယ်အဲ့ဒီတော့ကရောရဲ့အဝိတိကကောသလမင်းလည်းမရှိတော့ဘက်ကတိုင်းကာတိတိုင်းကဘယင်ဥဒေနလည်းမရှိတော့ဘူးဝိဇိတိုင်းကမာလာမင်းတွေလည်းပဲဘုရားနဲ့အတူနေအသက်ရှည်ဘုရားတရားကိုချစ်မြတ်နိုးတဲ့မာလာမင်းတွေလည်းမရှိတော့ဘုရားရဲ့ခပီးတော်ကြီးသုဒ္ဓရဏလည်းမရှိတော့အဲ့ဒီချိန်မှာသာသနာတော်အတွက်မမရက်တည်တဲ့မင်းဟာဘယ်လိုလဲဆိုရင်အဇာတတနော်တဲမီရဲ့တည်းကပဲလေပြောနေအောင်နော်ပန်းရင်းတဲ့အမှုကြီးပြုခဲ့တဲ့မင်းကိုတဲမီရဲ့ချစ်မဲ့နိုးချင်းပြန်ရအောင်လုပ်ပေးလိုက်တာဘယ်လိုလဲဆိုတော့ဓမ္မနော်သံဃာတော်တွေရောက်လာတပည့်တော်သာသနာတော်တွေဘာလုပ်ပေးရမလဲသံဃာ900ဒီမှာသင်္ဃာယနာတင်မယ်မင်းကြီးအဲ့ဒါ3လအနည်းဆုံးကြာမယ်သံဃာ900အတွက်တက္ကရာမင်းကြီးအကုန်လုံးဓာဝန်ယူဆိုတော့ပထမသင်္ဃာယနာပွဲကြီးရဲ့သာသနာဒါယကဟာအဲ့ဒီဘယင်ဇာတတအဲ့ဒါကြောင့်ဓမ္မဆိုတာဘာလဲလို့ပြောရင်လူဘဝကိုအကြည့်အကျက်ပြောင်းလဲစေသောဤစနစ်တစ်ခုလို့ဗမာလိုဒီလိုလေးပြောကြတယ်အဲ့ဒါကြောင့်တက်ခဲ့ရေးเจ้าကတပည့်ကြီးတွေအားလုံးဓမ္မကိုလေ့လာပါနော်လေ့လာပြီးရင်လေ့ကျင့်ပါဓမ္မရဲ့အဆုံးအမတွေကိုဘာလို့ရမလဲလိုက်နာကြပါ not to do any evil မကောင်းမှုမပြုကြနဲ့ not to speak any evil မကောင်းတဲ့စကားတွေမပြောကြနဲ့ not to think any evil အတွေ့အမှားတွေမကောင်းတဲ့မလာစေနဲ့ to do all good ကောင်းတာမှန်သမျှတော့လုပ်ဖြစ်အောင်လုပ်ကြနောက်ဆုံးကဘာလဲလို့ဆိုတော့ to purify your mind စိတ်တွေကိုတန်ရှင်းအောင်လေ့ကျင့်ညာအဲ့ဒီအဆုံးအမ4ခုဟာဒါဓမ္မအဆုံးအမ3ခုဟာဓမ္မပဲဟေး4ခု not to do yet not to speak it, not to think yet, to purify one's mind နော်အဲ့ဒါဓမ္မနဲ့ religion နဲ့ကွာခြားချက်လည်းရသွားပြီလူသားတွေရဲ့ဘဝတစ်ခုကိုအကြီးကျယ်ပြောင်းလဲစေတာဓမ္မရဲ့စွမ်းရည်ပဲဆိုတာလေအားလုံးနားလည်သွားပြီဆိုလို့ရှိရင်အဲ့ဒီဓမ္မကိုလေးလာခြင်းလေးရှင်းခြင်းလိုက်နာကျင့်သုံးခြင်းဖြင့်ဘဝတန်တရာမှာအကျိုးရှိတယ်ဆိုတာတွေကိုပြောမဲ့အစားမြတ်ဘဝမှာဘယ်လိုအကျိုးရှိတယ်ဆိုတဲ့ story လေးတစ်ခုကိုတို့ဆက်လက်ပြီးပြောမှာBC 101ရာစုဘာလဲ101မှာဘယင်ဖြစ်တယ် BC 89မှာနတ်ရွာဆန်နန်းဆန်တဲ့24နှစ်ရှိတယ်ဘယ်မင်းပြောတယ်လဲလို့ဆိုလို့ချင်းသီယောကျွန်းကဒုဋ္ဌဂာမဏိမင်းဘာလဲအဲ့ဒီ data လေးမှတ်တာအဲ့ဒီမင်းရဲ့ထုပ္ပတ္တိကိုဖတ်ချင်ရင်မဟာဝန္တဘာလဲသီယောကျွန်းကရေးတာ
Mahawenda go Mahawen lo be Bama Sharojiri Pacha. When go we Janshide, when go we Mahawen Sore Janzagu Pa. Chide leader Stroviaji, Bada Piantara. Mahawen Wotu, no, Animapa. Elelo Bada Pianle Shire, Balide Society, Landanga Bada Piana. Great canonical so be the Bada Piana. BC Balama Mempi. Eh. A pega Gaga wana data. Gaga wana data mini va. The relega denga mibo or digani mambi or Gigi like no? They were Kalelu. Miope a pialega. Chon bido. Eri Chonyalega, India BG, a shit omega. Madras. Tamenadu nebegu utenile no kaba miebo mo tisha chiji tekaye chaunda ribe kwa miebo ngaro nan bi tha phya ma bo bama sette mo kaba set ye miebo ni le be lila era lonle bi tho beနှစ်လောက်ကလည်းနှစ်ပေါင်း2000ကျော်ကအကြောင်းအရာတို့ပြန်ပြောတာမြောက်ဘက်ကိုချွန်းပြီးတော့သွားတယ်အစွန်းလေးအဲ့ဒါကိုဂျစ်ဖနာလို့ခေါ်တမေနာဒုပြည်နယ်နဲ့အဲ့ဒီဂျစ်ဖနာဆိုတဲ့ကျွန်းဆွယ်လေးနဲ့နော်မိုင်40 50လောက်ဝေးမယ်လို့ထင်တယ်တိတိကျကျမပြောနိုင်ဘူးဒါလည်းမပို့ရေလက်ချားရှိTeo Jonga Denengalo, Buddha Badago, a that biro Gino Tampi. Buddha Badago, then a tattoo Gino Tampi. Sadota Dengayana, Timwego, the Homa Sendre Bida, Pitagago, Pebo Ma Yelo, Pebo Ma, the Hoa Yeda, Duroda Mayina, Pitaga do Yamamo. Jesu the Miara, the Onebama. Tadana says I in the town joke a 2 Mianosia counter, Bianla, no? Link sheet, Yame Guni Muri sheet. Good no bala. Yet, Dadia Batema, do the woman, I see with the good that Desia sheet. Mijamaja Boido, Yauta, the Otangaro in it. Mama Tangaroria. Oba, and la. Begu did that the Quimo, Ramena dying look Macola. And a monoya name, but they in the da, Bago, Yango, no, Modama sit down, Dari Golonga. More many says also Balo, Ramena die. The Ajonda, no may get zero a chamber, Ramena dying at Tangarodi, Bobido, Kuya. DNA the Ojoma Ramena Gain so be the Tangaroria Gainaganshi. The Bama Montangaroria a set and regu, Tamiat the no tainter. Nakuni Degre Mamami Buta Kedegama Divo Tangari Tadana Biasi no may be the bay and Yumio Chone a chain. Bodo Baya Marabura Manas and a K. Mano Dadana by Bamabiman, Dadana ye Osureke. The Odangari, Marabura Labido, Yahan of the Camilla, the Hope Yandor. Bamadanga Dangaro de Pendor, Marabura. DNA the Ojoma, Marabura Guy, Sura, ship. Bamabia Dore Guy, Benegaya. Ramina Guy, Marabura Guy. Now, Meno Media, letter Yago, Switchens or each other. They needed the Ojoma Switching guy. Bama sent with the Mamai. And then the Ojoma do at the Virus. Go ye, Soyem Yoino, Chesia Ganglo,
ဒီဟိုကရာဇဝင်တူတူလေးဖြတ်တောက်ပြီးတော့ဒီမှာပြောကြတယ်ဒုဋ္ဌဂာမဏိဂျေဖနာဆိုတဲ့ရေလဲကြားနဲ့အိန္ဒိယပြည်ရှိတောင်ဘက်ကဘာနယ်နဲ့တပေနာဓုနဲ့နယ်ချင်းကတ်ရေပိုင်နဲ့လုံးဝခရုမဆိုင်တမယ်တွေကျူးကျော်ပြီးတော့ဂျေဖနာကိုတက်ကြနော်တမယ်တွေကျူးကျော်ပြီးတော့ဂျေဖနာကိုတက်ကြနေ့ရာနဲ့ချီတက်ဒီဟောမှာရည်တန်းလည်းမရှိဘူးနဲ့တူတယ်အဲ့ဒီတုန်းကအဲ့တော့တူအောင်ရှုံးလိုက်တော့ဒီဟောကျွန်းမှာတမယ်ဒီတန်းပေါင်းများစွာရောက်သွားဒီဟောမြောက်ပိုင်းတမယ်လုံးကိုတပြေးတပြေးတမယ်ဒီစိတ်ဝင်လဲလာရောဒီဟောသားတွေကတပြေးတပြေးတောင်ဘက်ရွှေ့ပြီးတော့မသွားဘူးလားလူတွေနော်တိုင်းပြည်တစ်ပန်းကကျူးကျော်သူတွေစိတ်ဝင်လာရင်တိုင်းရင်းသားတွေကလည်းဒစိမ့်စိတ်နောက်ဆုတ်ရတာနိုင်ငံတိုင်းရဲ့ထုံးစံအဲ့တော့ဒီကိုကျောင်းရဲ့ခါးလဲမှာဖြတ်ပြီးတော့မြေကြီးဒစိမ့်ရှိတယ်အဲ့ဒီမြေကိုဒီဝသားတွေကဂင်္ဂါပဲခေါ်တယ်ဂင်္ဂါအိန္ဒိယမှာပဲရှိတဲ့မောင်းမင်းနဲ့ဒီကိုလည်းရှိကလပြမြေကြီးကိုကျော်ပြီးတော့တောင်ဘက်ကိုသီဝသားတွေအကုန်ထွက်ပြေးရဂင်္ဂါရဲ့မြောက်ပိုင်းတစ်ပတ်လုံးမှာဘာတွေလွှမ်းမိုးသွားသတိထားမယ်ရေလက်ချနော်ကျွတ်ချော်သူတွေဟာအဲ့တော့တမယ်တွေကသီဝတွေအကုန်ပြေးပြီလဲဆိုရောသူတို့ဟာသူတို့အစုအစည်းနဲ့စီဝေးပြီးတော့ဝိုင်းဖွဲ့ပြီးတော့သူတို့ဘယင်ကိုသူတို့တင်မြောက်ဘလောက်များဆိုးသွမ်းတယ်လဲလို့ဆိုတာနော်သူတစ်ပါးတိုင်းပြည်တွေကိုကြိုးချဝင်ရပြီးတော့မလုပ်တာသူတို့ဘယင်သူတို့ကတင်မြောက်ပြီးတော့တတိတနံနေကြတာသီဟောကျွန်းမြောက်ပိုင်းတစ်ပိုင်းလုံးအဲ့တော့ဒုဒ္ဒဂามဏိနဲ့ရင်ဆိုင်ရတဲ့နောက်ဆုံးဘယင်ကဘသူလဲလို့ဆိုတော့အေလာရမင်းသူလဲဟုတ်တယ်အေလာရမြတ်စွာဘုရားသာသနာဟာအိန္ဒိယပြည်ကြီးတဲ့ကိုမြတ်စွာဘုရားပြိဋိဘံစံပြီးသောနောက်နော်နှစ်ပေါင်းအတော်အတန်ကြာတော့ခုနှစ်အတိအကျမပြောနိုင်လို့နှစ်ပေါင်း1000ကျော်ကြာမှနဲ့တူတယ်နော်အော်တိုမင်တက်တီဝင်လာတဲ့အချိန်မှာဘုရားဘာသာနှစ်ချမ်းကွဲပြီးတော့အော်တိုမင်တက်အာမီကြီးမြင်းစည်းတက်ကြီးဝင်ရောက်ဖြစ်စည်းတဲ့အခါတချမ်းကဟင်းမော်တာကနေမြောက်ဘက်ထွက်ပြေးတယ်အဲ့ဒါတိဘက်တရုတ်ကိုရီးယားမွန်ဂိုလီးယားရောက်တော့သံဃာတော်တွေတောင်ဘက်ကိုထွက်ပြေးတဲ့သံဃာတော်တွေကမြေကျော်ပြီးတော့သီဟောကျွန်းကူးသွားတယ်အဲ့ဒါကစတိုရီတစ်ခုရှိဘူးတယ်အဲ့ဒါကြောင့်အိန္ဒိယပြည်တောင်ဘက်ကရင်လိုက်ကြဖြတ်ပြေးတဲ့သံဃာတော်တွေဖြတ်ပြေးတာမဟုတ်တော့လည်းဘသူဟာသူမစ်ရှင်နရီအဖြစ်နဲ့ကြွသွားတဲ့သံဃာတော်တွေဟာသီဟောကျွန်းရဲ့မြောက်ပိုင်းမှာတမယ်တွေဝင်လာတဲ့အချိန်ကျတော့ဘာဖြစ်လဲမနေနိုင်တော့အဲ့ဒါကြောင့်မြောက်ပိုင်းတစ်ပတ်လုံးကသံဃာတော်တွေအကုန်လုံးဟာဘယ်ရောက်ကိုတောင်ပိုင်းသံဃာတော်တွေပါပြည့်ရတယ်တမယ်တွေရဲ့ဘေးရန်ကြောင့်အဲ့ဒါကိုစိတ်ထဲမှာတမိမိခံစားနေရတာကဘယ်သူလဲဆိုတော့ကာကဝန္နတိတ်သမင်းကြီးရဲ့သားနော်ဘယ်သူလဲဒုဋ္ဌဂามဏိအဖေကသူ့ကနာမည်ပေးထားတာဂามဏိလို့နာမည်ပေးထားတယ်အဲ့ဒါသားကအရွယ်ရောက်အိရှိမင်းရာထူးရအဖေသူ့အဖေကိုသူပြောတာဒီတမဲတွေကိုအပြုတ်အပြတ်တိုက်ပြဆိုတော့ဘေကြီးကာကဝန္နတိသကဘာပြောလဲလို့ဆိုတော့တားရဲ့သူတို့မြောက်ပိုင်းစိုးစံမယ်ဆိုရင်စိုးစံပါစီတော့အမေအဖေကသဘောထားကြီးတဲ့တိုက်ပြီတဝဲတမဲပေးတာ
တို့ကတောင်ပိုင်းအေးဆေးဆေးနေတာပေါ့စစ်မတိုက်ချင်ဘူးကကဝဏဒိဋ္ဌအဲ့ဒီမှာသားဖြစ်တဲ့ဂါမဏိကအဖေကိုဘာပြောလဲအဖေစစ်မတိုက်ရဲလို့ရှိရင်ထမိန်ဝဲဂါမဏိဆိုတဲ့သားကအဖေကိုအဲ့လိုပြောတယ်အဲ့ဒါမင်းမဝဝတ်ဆောင်တဲ့ကောင်အဖေစီပို့ပြီးတော့သူထွက်ပြေးသွားတယ်ဘာဖြစ်လို့မင်းမဝတ်ဆောင်နေပို့တာတမဲတွေကိုမတိုက်ရဲတဲ့အဖေဘယင်ထမိန်ပဲဝတ်တော့အဲ့ဒါအဖေကိုပြင်မစော်ကားလို့ဆိုပြီးတော့ဒုဋ္ဌတလုံးတိုးသွားတယ်။ဘာလဲအဲ့ဒါလည်းသတိထားကြဟိကောင်းနေနော်အဖေကိုပြင်မစော်ကားလို့တဲ့ဂါမဏိရဲ့ရှိကတည်းဘွယ်တူဂုတ်တူရလိုက်တာနဲ့တူပါတယ်။ပါတယ်လေဒုဋ္ဌဆိုတာပြင်မားတယ်လို့အဓိပ္ပာယ်ရအဲ့ဒါနဲ့ဂါမဏိမင်းသားဟာဒုဋ္ဌဂါမဏိဖြစ်သွားတယ်ကွာစတိုရီကသိစိတ်ဝင်စားဖို့ကောင်းအဖေကမတိုက်ချင်ဘူးနေပါစေတိုက်ပြီးတဝက်စီပဲအုပ်ချုပ်တော့မယ်တဝက်ဘသူပေးတမဲကိုပေးမယ်မင်းတို့ပေးမယ်မဟာကန္နာယုံဆိုတော့ဘုရားကြီးကစာလေးတစ်ပုဒ်ရေးတယ်ဘာသာသွေးဆိုတဲ့စာအုပ်မှာပါမာဂရာနာဂရာစာဥပောအညောညနေတိတာအာရတယံတိသရထံပုစိတံဥသိတတဇံတော်ပြောမှာကန္တယုံဆိုတော့ဘုရားကြီးအရှင်သရကဘိဝတ္တဆိုမချဘူးလိမ့်မယ်တချို့လည်းစာဖတ်ဖူးလိမ့်မယ်ဘာသာသွေးစာအုပ်ကလေးရှာဖတ်အဲ့ဒီမှာစတော်ကြီးရေးတယ်တို့ကအသက်82နှစ်ရှိသွားပြီအသက်25နှစ်လောက်ကအဲ့ဒီဂါထာလေးကြက်ထားတယ်အခုလိုကိစ္စတွေဟောရင်ပြောခြင်းတဲ့အခါကျပြန်စဉ်းစားတော့ကံကောင်းတယ်ဒီစာလေးကပြန်ပေါ်လာနှစ်90လောက်ကကြက်ထားတဲ့စာပြန်ပေါ်လာစတော်ကြီးရေးသွားတယ်အဲ့တော့စတော်ကြီးရေးတာနေပေါင်း90 80လောက်ရှိပြီလို့ဒီလိုခံမှန်းရတာပေါ့ကွာကျောင်းထဲကန်ထဲမှာပိဋကတ်ထဲမှာခေါင်းမြုပ်ပြီးတော့အလုံးလုံးနေတဲ့စတော်ကြီးတွေကိုတိုင်းရည်ပြည်ရမမြင်ဘူးလို့တော့မထင်နဲ့နော်မြင်တော်မူတယ်တိုင်းရည်ပြည်ကိုကြောက်ကြတော်မူတယ်တိုင်းပြည်ပေါ်မှာမေတ္တာစေရနာကြီးကြီးမားမားထားတော်မူကြစတော်ကြီးဒီစာနားထောင်ကြည့်သာဂရာစာအေယတိတံလူတို့ပေါင်း၌ကောင်းဆောင်ရှိသွားတက္ကတက္ကမအများတို့သည်၎င်းလူလောကအေယတိတောင်မှာလူပေါင်းမှာနေတဲ့နိုင်ငံခေါင်းဆောင်တွေအနာဂရဇအေယမထောင်သာသနာပေါင်း၌ဗါတယ်လေသာသနာပေါင်းကရဟန်းတန်ဃာတွေပြောနေပြီနော်အေယမထောင်သာသနာပေါင်းနဲ့ခေါင်းဆောင်ရှိသွားဆရာတော်ဘုရားတို့သည်၎င်းဘလောက်ကောင်းလူလောကကနိုင်ငံခေါင်းဆောင်တွေသာသနာတော်ကသာသနာခေါင်းဆောင်တွေခေါင်းဆောင်2မျိုးနော်ကြောခြင်းရင်ချင်းကပ်ပြီးတော့ဟန်ချက်ညီညွတ်စွာရှိနေရမယ်ဆိုတဲ့အကြောင်းကိုပြောသွားတယ်ညပိုင်းကပြေးလာတဲ့သံဃာတွေအကုန်လုံးတောင်ပိုင်းရောက်တော့ဒုဋ္ဌဂါမဏိမင်းသားနဲ့အကုန်ပေါင်းကြတယ်သံဃာငယ်တွေကစိတ်ကဒုသာသနာတို့တိုက်ပြီးကျိုးကြောင့်ဝင်ရောက်တဲ့ဓမဲတွေကိုတိုက်မယ်သံဃာတော်တွေနဲ့ဒုဋ္ဌဂါမဏိနဲ့ပေါင်းနေတယ်အကြောင်းကလည်းကောင်းလိုက်တယ်လို့ပြောရမလားနော်ပြောတော့မပြောကောင်းဘူးဒုဋ္ဌဂါမဏိကအဲ့ဒီမှာမချပေါ့မဟုတ်ဒုဋ္ဌဂါမဏိရဲ့ဖခင်ကာကဝဏဒေသကလက်ရဆံတယ်ပေါ့ရှင်းမတတ်ရဲတဲ့ဘယေဘာဖြစ်သွားလဲလက်ရဆံသွားတော့ဂါမဏိမင်းသားဘယင်တက်ဖြစ်တော့ရှင်းမပြေဘူးလားအေးအကြောင်းကအဲ့လိုလေးညီညွတ်သွားအဲ့မှာသံဃာတော်တွေနဲ့အကုန်ပေါင်းသွားတာဒုဋ္ဌဂါမဏိနဲ့သံဃာနဲ့ပေါင်းသွားတမဲကိုတိုက်ဖို့ရန်အစဉ်သင့်ဖြစ်သွား
ဒီတော့ဒီလိုအရေးအရာမှာသံဃာတော်တွေပါသင့်သလားဆိုတော့ဒီမှာကြည့်အရာဒီတော်လူပေါ်မှာနေတဲ့ခေါင်းဆောင်တွေနဲ့သာသနာ့ဘောင်ကခေါင်းဆောင်တွေဘာလို့ရမလဲကြောချင်းရင်ချင်းကတ်နေရဒါကတ္တံဆိုတော့ပြောအနာဂါရသာအရာမတောင်သာသနာ့ဘောင်နဲ့ခေါင်းဆောင်ရှိသွားဆရာတော်ဘုရားတို့သည်၎င်းဥပမြမတကမြမဆယံဟုကဘာကိုရှုနိုင်သည်လူတို့ထိတ်ခေါင်တင်သောခေါင်းဆောင်နှမျိုးတို့သည်ခေါင်းဆောင်ဘယ်နှမျိုးနိုင်ငံရေးခေါင်းဆောင်နေနဲ့ဘာသာရေးခေါင်းဆောင်တွေနိုင်ငံခေါင်းဆောင်တွေနဲ့သာသနာခေါင်းဆောင်တွေဟုတ်လားခေါင်းဆောင်နှမျိုးတို့သည်အင်ညညနေတိတံကိုင်းငေါ်ကျွန်းမီကျွန်းကိုင်းမီသို့ပြောဟိဘယ်လိုကိုင်းငေါ်ကျွန်းမီကျွန်းကိုင်းမီသို့အကုန်လုံးကြည်ညွတ်ဖို့လိုတယ်နော်သံဃာတော်ရှင်မြတ်ဒီထံမှာဒုဒ္ဒကာမဏိမင်းကြီးနေတိုင်းတရားနာတယ်မင်းကြီးတွေတော့စစ်ကောင်းဆောင်တွေအကုန်လုံးသံဃာတော်ရဲ့ရှေ့မှောက်မှာနေတိုင်းတရားနာပြီးတော့ပရိတ်နာဒုဒ္ဒကာမဏိမင်းကြီးလှုပ်တယ်ပြီးတော့စစ်ပြင်စစ်ပွဲဆင်နေတော့မယ်စစ်ကြည်ညာတော့သံဃာတော်ရှင်မြတ်တွေလည်းပါဝင်ကူညီပါအောင်ဆိုတော့မင်းကြီးစစ်ထွက်တဲ့စစ်တလင်းမှာနေရာတိုင်းမှာသံဃာ900တာဝန်ခွဲပြီးတော့စင်ပြေပြင်သံဃာတွေပါသွားတယ်။ဒါနဲ့လာနေကြင်ပြီးတော့ဘုန်းကြီးတွေစစ်ဝဲတိုက်တာတော့မဟုတ်ဘူးမင်းကြီးကိုစိတ်အင်အားစိတ်ဓာတ်အင်အား mental encouragement ပေါ်လို့ပေးတာနော်။သံဃာအပန်း900စင်ပြေပြင်ပါသွားအဲ့ဒါရကိုင်းကိုကျွမ်းမိကျွန်းကိုင်းမိတော့ဗမ္မိမရွေးချင်းချင်းမိကိုအားထားကြကုန်လျက်ဒါတောင်မြို့ဆိုဘုဇိတံ62နှစ်မြကျွန်းဘဝမှာမြန်မာနိုင်ငံကိုအင်္ဂလိပ်သိမ်းတာအောက်ပိုင်းနှစ်100အချုပ်သွားမင်းလာမြို့ကနေအောက်ပိုင်းတရက်မြို့အနီးအနားကနေအောက်ပိုင်းတစ်ပိုင်းလုံးကိုအုပ်ချုပ်တာနှစ်100အထက်ကိုတက်ပြီးတော့သီပေါမေတ္တရာပန်းတပြည်လုံးအုပ်ချုပ်တာက62နှစ်ဒါကန္တောင်ဆိုတော့ရေးရစာသီပေါအိန္ဒိယယရဏဂိရိပို့ပြီးတော့ဗမာဘယင်ကိုကလပီပို့သေရထိထားတာအင်္ဂလိပ်ကိုလည်းပဲသူမွေးသွားတဲ့မိတွေတိုက်ပြီးမဆက်လက်ပြီးလောင်တော့မှာကလားဘယင်နော်ဇပါရှာဘယ်သူလဲနယူးဒေလီမှာနားဆိုင်တဲ့နောက်ဆုံးဘယင်ကလားဘယင်ကတော့ဖမ်းပြီးတော့ဗမာပြည်ကိုပို့ပြီးတော့သေရထိထားတာအင်္ဂလိပ်ဇပါရှာလန်းဆိုတာရန်ကုန်မှာတွေ့ဘူးလားဝင်သွားအဲ့ဒီမှာဗလီလေးနဲ့ဇပါရှာဘယင်ရဲ့ရုပ်အလောင်းရှိတယ်ရွှေကုန်းတောင်မဲ့နာမဝေးဘူးလေအဲ့ဒါကြောင့်60နှစ်မြတ်ကျွန်းဘဝမှာမောကြစင်စင်လောကင်းကြရလေပြီးသောသရထံမိမွေဗနှင့်ချက်မြုပ်ဖြစ်၍အသစ်ဒီဖန်တို့နိုင်ငံကိုအင်္ဂလိပ်အုပ်ချုပ်သွားတာနောက်ဂျပန်တွေတိုက်ပြည်ကိုမှွေနောက်ဖြစ်စည်းသွားတာနောက်သဘုံတွေထလိုက်တာနှစ်ပေါင်း60လောက်အချိန်ချင်းနှိမ့်ဆက်ခံပြီးတော့ညှင်းဆဲခံပြီးတော့ဖြည့်ဆည်းခံရပြီးတော့မကြံရတဲ့တိုင်းပြည်ခုဘာလို့လဲအသက်တပံပြန်လီတိဆောက်နေတာစရစာသိက္ခမိအသက်ဒီပံတို့နိုင်ငံကိုဩသိတတဇံတို့ပြေတို့မြေတို့အမွယ်ဟုအခြေပိုက်မြတ်စိုက်တလူလူအောင်လံထူမြဲသာလျင်မြမအောင်လံဘယ်တော့မှမြေကြီးမကျစေနဲ့ဒုထကမဏိစစ်ချီပြီးပြိဿကြီးနော်သူရဲ့အင်အားကဘာလုပ်လိုက်လဲဆို
Nangarori down Mini Pombido. Shena Semina, Balavi, so your tend to be that young chairman of Yakolon sit there winner. Ain't that ain't them a Mimavicha. Though you sit that you got Tambon Yasra, low, nigga, cheap day you are. Maybe I need you to load on me out. Era don't show later, die later, though la Majaw. Dame Bayen. Sayira gado Damaila Melo Sama Yere, Kegado Damelo Pate, Chia Yira Damaila Yere. Anurada Pura Mioma Damaila means Semogani Chad, Doda Gamli Laneto Tabi. Eri Sipuema Chiran Semena Sedayena. Doda Gamri Mini, Nayela Tamingat. Tamim Saya. Though Adaka Lojoye Ayashi, say a chambe Ayashi. They say that the Niyama he. Men, they see to meet her. Sazia Limia does on the Kushi de la. So, what Tamajau Kaliri told the Intana. Shiva de Era Shoyengwa. Eri Tamajabulego, men de bon sa, not de bon same, not see the miengo de bon pay. Siti or de Alzame as Asago, Benabon bon saja. Semi Biema, no? Sitae Sita. Era Bioro, meaning a he. Nasame Jayan, Nanga Lubima, Nanga Sare, Wadanashida, Maluya, and Amasaw. And a Lubo de Bonbon. Boleta Simibima, Lugambogo, Begayava Male. Duye Anaka Sedu Gina Dunet, time in it. Sipilo, the Ojomogani, Joma Ibogani, 20 years. Be Yengu so the Jumbo, Yauni, Yahanaji, the poet sheet, the oak sheet, Yanaji, the zoo sheet. Gada Yanajiga, God the Mamate, Gada Yanajiga, Ha, Mini Lumolo, Diamond below Char. Maluya, ye meaning a borrow of Matebu. Many a semi be said in the Nelosay one agent of. To a look and try a man. So we don't mean a value letters the bed, your hand about Konging and the piano. The bay yana you, the bayonet, Konging and the slow like. Shira Semena be to be some in the yard, Breda Yana Jidaba Yabino. The Vega Badu the Vela, Shen Gorama Matia the Vela, Lucan. Shemiema, Pony and Lucan Bido Sonsare, Shasha Baba Mata, Mino Semibila Sembi in Alagaum. Head of Java, oh yeah, the Sebi on La Vida Saja, thou says a pony the no? Did the mining and Osia County, the Piat, Tadanama? Damie, Nanga Gauni, Nanga Rodia, Sidi Rodia, Liu the Ninote, a Jangu Dupio, no? Nanga Rodia, Sidi Rodia, Vira Nanga Gauni, Bibo, Biro, Taidu Vidaria, Liu the Ninote, a David, Block. Honey Galatai, Chirao and the Chow. The Chow Joy and Time of Malehuno. The Renanama Lee John Dog, Hanjin Yibo, Yiji de Sorago, Dopio. Arayana Yila Luca. Benia, the Yausa Lego, Benabon Bonta. Bazuma Wama Mohobumola. Era Bayanga Soviet. The Yausago, Leo Quesa, Baduma, Awasaya Mamogu. Era Seduji, Belemazana, Nalemazabu, Mielamajuna, a golden do like Ba, a Macan Midos do like that.
ဒုဒ္ဒကာမဏိမင်းရဲ့အလူဒါနမှာရဲရင်တဲ့စိတ်ထားကိုဒီမှာအော်လူလဲတော့ယန္တာပုဂ္ဂိုလ်ကြီးကသပိတ်ကြီးပိုက်ပြီးတော့ပြန်သွားတယ်ဘယ်သွားလဲဟမ်ပိရင်ခုကျွန်းကိုနော်ဘယ်သွားလဲကျွန်းငယ်လေးတစ်ကျွန်းမို့သွားတယ်ဘောဓမပတိယန္တာကြီးကအဲ့ဒါကိုဖုံးပေးမလို့ပြင်းနေတော့မှသူ့ကျွန်းပေါ်ရှိတဲ့သံဃာတော်တွေကလည်းစွန့်စားမလို့အစင်သင်းဖြစ်နေသံဃာတော်ရှင်မြတ်တွေကဒီစတိုရီကိုဘောဓမပတိကြီးကအကုန်ဟောတယ်ဒီမှာဒုဒ္ဒကာမဏိလှူလဲတဲ့သပိတ်ကြီးရောက်လာပြီမင်းတို့အလုံးကိုဝေပေးမယ်နည်းနည်းစီစားကြမင်းကြီးကိုချီးမြှောက်ရအောင်သံဃာတော်တွေကသိသွားပြီးတော့မင်းကြီးကိုသနာကူညီခြင်းနဲ့စိတ်တွေပေါက်အညောညနေတိတနော်တိုင်းကိုကျွမ်းမင်းကျွမ်းကိုင်းမီဒီလိုပြအဲ့ဒါသံဃာတော်ရှင်မြတ်တွေကလည်းပဲသပိတ်တွေကသူတို့စားနေတဲ့ထဲကနေတဆုပ်စီအကုန်လုံးနည်းနည်းချင်းထုတ်ကြတယ်တဲ့အာရစရာကြီးနော်သံဃာတော်ပါ900လောက်ရှိခြင်းရှိမှာပေါ့သပိတ်တစ်လုံးပြည့်သွားတယ်တဆုပ်စီဝိုင်းထဲတာပြီးတော့မှယန္တာပုဂ္ဂိုလ်ကြီးရှင်ဂေါတမကဒိဋ္ဌံပြီးတော့အဲ့ဒီသပိတ်ကြီးကောင်းကင်ကနေလွှတ်တယ်ရှင်းမြေပြင်စစ်တလင်းစိတ်ဦးရောက်နေတဲ့မင်းကြီးရဲ့လက်ထဲကိုဒီသပိတ်ကြီးရောက်ပါသေးသတည်းကောင်းကင်ကနေအဋ္ဌံလွှတ်လိုက်တာသပိတ်ပြန်ဆိုတာအဲ့ဒါသပိတ်ကြီးကောင်းကင်ကပြန်ပြီးတော့မင်းကြီးလက်ထဲချတန်ခါနဲ့စစ်သည်တော်တွေနဲ့ဝေစားကြတဲ့အကြောင်းလေးပေါ့ပါနော်ဒီဝသမိုင်းမှာချစ်မြတ်နိုးစရာသိကောက်လွတ်လပ်ရေးခေတ်ဘုရားအစံနဲ့ခေါင်းဆောင်ပြီးတဲ့တိုင်းပြည်လွတ်လပ်ရေးယူတဲ့ခေတ်တုန်းကလည်းစိတ်သေးတော်အကြီးအကဲတွေအကုန်လုံးလောက်နီးနော်မြန်မာနိုင်ငံရဲ့ခြေလက်တော်ရကဘုန်းကြီးကျောင်းတိုင်းမှာကိုအောင်ဂိတ်ဘုရားကြီးပဲဆိုတာတို့လည်းပဲသမိုင်းတွေမှာဖတ်သံဃာတော်တွေနဲ့စိတ်သေးတော်တွေကဘယ်လိုမှခွဲလို့မရဘူးအဲ့တော့ကောင်းကင်ကပြန်လာတဲ့သပိတ်ကြီးဘယကြီးကလက်ခံပြီးတော့မြင်းလဲဝအောင်စားရတယ်သပိတ်တစ်လုံးပြည့်နေတော့နော်စစ်တီတော်တွေစစ်သူကြီးလည်းစားရတယ်ဘယကြီးလည်းစားတယ်ပြီးတော့မှသပိတ်ကြီးရေဆေးပြီးအခေါ်ကြီးပြန်ထွက်လိုက်တာသပိတ်ကြီးပြန်သွားတယ်သပိတ်ပြန်ဆိုတာအဲ့ဒါဒုဒ္ဒကာမဏိစေပွဲကောင်းအောင်တယ်ကွာတမေတက်ကြီးပိန်းပေါင်းများစွာတမေတွေသေကြစစ်ပွဲကြီးပြီးသွားတယ်ဓမိန်လအမင်းကြေးမင်းချဆုံးတယ်တယောကျော်နှစ်ပိုင်းကွဲနေတာကိုတပေါင်းနဲ့ပြန်ဖြစ်အောင်လုပ်နိုင်တယ်တယောကျော်နှစ်ပိုင်းကွဲနေတာနော်နားလည်လားတမေတစ်ပိုင်းဗုဒ္ဓဘာသာတစ်ပိုင်းနှစ်ပိုင်းကွဲနေတဲ့တယောကိုတပေါင်းနဲ့ပြန်ဖြစ်အောင်လုပ်သွားတယ်ဘယ်သူလဲဒုက္ခကာမဏိစစ်ပွဲကြီးပြီးသွားတော့ဘယင်ကြီးမောလွန်းလို့အိတ်ထားအိတ်မပြောသကောင်ရန်နိုးပြီးတော့အိတ်မပြောဘာဖြစ်တယ်လဲလို့ဆိုတော့ကုတ်ကုတ်ဆဖြစ်တယ်ဘာလဲဓမ္မရဲ့စွမ်းရည်ကိုတို့ပြောနေတာနော်ဒုဒ္ဒကာမဏိမင်းကြီးရဲ့အပေါ်မှာဓမ္မရဲ့စွမ်းရည်ဓမ္မရဲ့ပါဝါတွေသက်ရောက်နေတဲ့ပြီစစ်ပွဲကြီးနိုင်တဲ့အကြောင်းသံဃာတော်တွေနဲ့ညီညွတ်စွာတိုက်ခဲ့တဲ့စစ်ပွဲကြီးပြီးဆုံးတဲ့အကြောင်းကျိုးကြောင့်ဝင်ရောက်သူများကိုအပြုတ်အပြတ်တိုက်ခိုက်နိုင်ခဲ့တဲ့အကြောင်းကိုတို့ပြောပြညီညွတ်ရေးပေါ့ဟုတ်လားမင်းနဲ့ပြည်သူညီညွတ်ရမယ်တတ်တဲ့သံဃာတော်တွေညီညွတ်လေးဦးလေးပဲလေညီညွတ်ဖို့ကရထိုင်ရဲ့လေးချောင်းလို့ခြေလေးချောင်းလို့အားလုံးနိုင်ငံတော်ကိုဝိုင်းထောက်ဖို့ဒါပြောတယ်ညသကောင်ရအိမ်မပြောဘူးဘာဖြစ်လဲလို့ဆိုတော့ငါတတ်လိုက်တာစံကျင်ပဲခြေကလာတမဲတွေတန်ပေါင်းများစွာသိသွားတယ်အဲ့ဒီအကုသိုလ်ကြီးအတွက်တော့ငါပဲလေးပါးမှာခံရတော့မှာပဲစိတ်ပန်းစစ်တယ်လို့ပန်းတာကတစ်မျိုးနိုင်ငံပြန်လေးထူထောင်ဖို့ပန်းတာကတစ်မျိုးတမဲရံကိုတွန်းလှန်ပြီးတော့တကားကာကွယ်ဖို့ရံပင်မနာတစ်မျိုးအကုသိုလ်ကိုတွေးပြီးတော့
Bebana Temu Nabomia was the water sipway. Arabu Manirabu Doma Tauma needed a bathing yard, Yahana Jiriga, Vido Mutuare. Dure Yana Jiriga, mainly go a mere and Chishu, social needed Sura, Nalayam no. Yana Yiri, a Mita go Gamonia. Vido Mutare Beja Yana Shipa the Gauyan Chuala. Nana Baga de Gazago, the Gafakaine, Badule, Dangaromia, Minigo the Rempo, Fuembela, Dangaro de Wendare. Many Emibiola, Babile, Sepure. Lomine Agudoji, Kayarama Bella Sepure, Suro, Yana Shiba, Biola, Mini Baba Mapune, Agudo, Neneli Pipshit. Babila Agudo, Neneli Pietane. Meda later, Thambomia got given me, they get loose and they got Tayon the divine parade. Lupida and Luga below. Juja Wayala, Eddie Chigala, Dameri Rema. Nabadila Saudi Luga, Tayon. Nabadila and Tharanago, 12 Saudi Luga, Tayon, Davepa. Abenya Yana Molodira, no. Yo, Nabadila Saudi Duga Era Lu Mabida who do divine, do divine. Bodandra Nangizami, Damandra Nangizami, Tangandra Nangizami, Ne, Nabadila, Ne, Dwe Saudi de Duga Era Lu Abid de Yao. Damam Yazwa Se Poema, do Piedalo, Kodalo, Todalo, De Dore, Lurema, Lupi Dare Luga. Taya Lu Mabidi Luga, the Bai. Tayane the Bai me pare, Mini Mapune, Pojiro Mabio, Budubio, the Hoa Yana Yiri Biora, Mini Edima say Edward. Hola Nagara Nagara Sa Ubo Inyonya Nevida Aradayan Di Varadam Buzedan Uzi Dadazam. Nagaraza Yadi down Luro Bone Gonzon Shiva Daga Dagama Amiado the Lagao Anagaraza Yamadam Vadana Bound Night Gonzon Shiva Pita Mujades Yado Biado the Lagao Ubam Yamada Gamyama Sayahu Gavago Shu 90 Lulu take on Dendo Gonzon Namyoro the Inyonya Levida Guy or John me, John Guy me though. Bami may change me go Ata Jago Laye Buze than Charles and Anemia Jumba Wama Moja says in Login Gaya Lebido Baratami Mwebane Chemio Pye at the deep and Donango. O the Dadazan Dobi Domi Do Amwehu a chief Taimia Side the Lulu Aulan Tumie the Layen Aulam Lezina Taradayan do Mie bien Ye bien Wehe Nanazara Mina Muda no Kamadanya Nema Bidika Domo Saude Mudares Rojiga Babioda Mie bien Mino Jida Ye bien Nebibo Wehen Sura Airport Hola Srayi Mina Mude Dambi Aboma Chima de Nalonda Shiro Mie Wehe Mala Malina Sina Mie Leve Ye bien Leve Yeleja Banya Malina Sina Sisi Sasa Banambu de Blubber Daya Blubber Bia Lubida and Luga Huma Bioda and Blubber They are the Bible Mother Luma Bida and Bogore Yemji Mie bien Ye bien
Vehimalada Bangolaye Dima, no? Mera Damra Yashi. Mibian Yebin Vehimala Barele Tapangolaye Meno Damra ni Sibia Kanama, Sibia Bujiga, Kagwe Udijogo, Taji Adekama, this alone down and mola. Nangere Nishi Selava, Gana Usro, Yido Salonga, Tapang, do a job. Gana Usra Yido, Viga, Nishi Selava Yido. Mibian, we him a lot, that Bangolaye. Doda Gamani Melo, no? Zandata Melo, hola. Time be a dreadfully sit die be Mahobu, Payanda Naro, Adwell, Sidayare, Dilopia. And I go charging and Nashe Boka. Doda Gamani Menga, a daytime, Sipwa Chidekanima. Reza Dukaya, Wayamo, Naya Mama Gadasibi. Doda Gamani Maya, these are data. Na Sitai Chendi, Shudansi, they came me at Bethale, Sitayavi, Mohu. Bamboda, Dadanavi, Watabanaya, Ayamama. Nayaku, Chikalari, Sipuego, Senuya, Jendi. E. Diriling as or a Jomoma, Payatana, Chaja, Tibo, Sitaya, Pedi. Doda Gamani Maya data. Chinasi, they came here with Dale, Barrel, said data, Mobu, Badre Dale. Payada the Najaja Divo Dea. London Balide Society, Gadago, England, Yere. My battles are not only to the sexual kinship. Men see saying, Lojo Yedanga said the Mobu. But also for the future security long establishment of the Buddhism. And I got Dinanganama Didadana, long Chong Jong, Chamienza Didaye Edwanga, Sidadi, Badu Daytime. Dr. Gamani men Daytane, Zarada men Daytane, Eraja Doya Damadari, Dr. Gamani Tone Nalamu. Zarada Mento Nalamuye, Nanganone, Tadanaro, Adre, sit down or Tanya, Piame, Pibazi, Domia, Domiro, Dohobia, Nigon Chok. Uba Inyonya, Nidida, Uba Yamada, Gamyamasia, Ugabango, Shu, Naindi, Luru, take out there, to go down the mure of the Inyonya, Nidida, Gang or Jombi, John Gai me the Bami Mayen. A change in Atajagon Laye. Uze than chosen the Nimia Jambawama, Moja Sins looking a libido. Naratami with a nature, your view the deep and doning angle. Only that as I do me, do amoy, a cheat time yet. Side the Lulu, Aulan to me, Valaye. Naradayan do, me bien. Ye bien, we him mala, tapau colaye, a mia yerana, tadanale, Yawateni, lonesome be out, a be die, chi meow, nine baze, gone the dee. Nanga goes on me, cheat the chow. Then to be that me, cheat the chow. Dambraga, cheat out the chow. Nangaramiaga, cheat out the chow. Nangan don't so regular and you go, cheat out, lay down. Why won't be the Hanyani, tau be the sunshine, Nanga Vazelo, that don't be, or you don't have your Nigo Chobabi, Alo, Moido of your jay, no? Below Piedale, who don't I did it be. Over dying Pitare. Ayatema, a loyal name, over dying so here. Lemoni, Mio, over dying charge it down and not doom down. Hey, also, Shampia, Nadadila,
Saga Pinya Libya Dodaya Anjiyamya Ashija Bhagavata Yadvira Dodi Padama Dhamya Tadanara Ashikanywe Didanzeya Yisaitan Layet Dineva Myomanga Dhammadhabe Cheyen Jaywe Dhammadana Daya Alu Amadadana Amyai Alu Belu Bhagavi Ikamudi Bari Jai Athavapa Phibba Sedari Ikamo Udo Bobo Bhavamyazwa Tandarama Yene Jao Swemyo Miba Dosaja Gondo Swe Hao Myo Hao Mi Hao Pa Hao Bo Hao Bwa Hao Siyadama Bondo A Yadi Bade Amya We Jajadamya Udo Wezu Aya Yuyue Wanda Jadi Chanda Jadi Phibba Zedo Udo Amya Yuda Muja Bhagavata Đi được ở đây thằng alo yop đi rồi khanda đây à na do phiya iloka we bawa thamai mayai ziya say mamacha mana mapa Do Swaya Phe Do Thadana Do Biwago Baya Zimu Long La Byu An